မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှုစွာပြခင်ရဲ့ကြည်ရုပ်ကိုချီးမွမ်းပါတယ်စိတ်နှင့်တွေ့တော်သူဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုဆင်ခြင်တော်ချင်ပါတယ်မိုးဆိုးမလီရုဒဟာသူနဲ့သူ့ရဲ့ရောက်ခမနောမိအတွက်စပားချံသွားကောက်တဲ့အခါမှာသူ့ကိုစိတ်နဲ့တွေ့တဲ့သူနောက်မှာကောက်နိုင်ဖို့သူစိတ်ဆန္ဒရှိခဲ့ပါတယ်။တနည်းအားဖြင့်ပြောရင်သူ့အပေါ်ယေရှုခရစ်နာရှိမဲ့သူတယောက်ယောက်ကိုသူမျှော်မှန်းရှာဖွေခဲ့ပါတယ်။ယေရှုခရစ်နာဆိုတာခံစားဖို့မထိုက်တန်တဲ့သူရယူဖို့မစွမ်းဆောင်နိုင်တဲ့သူတယောက်အပေါ်မှာယေရှုပြုခြင်းပဲဖြစ်ပါတယ်။ရုဒအတွင်ယေရှုခရစ်နာပြုမဲ့သူကတော့ဘောဇာပဲဖြစ်ပါတယ်။ဘောဇာရဲ့အမည်နာမအတိတ်ပဲကတော့သူမှာခွန်အားရှိတယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်။သူဟာအီလီမလက်ရဲ့အဆွေမျိုးဖြစ်ပြီးတော့မှငွေနဲ့ဂုံတိတ်ခါရှိတဲ့သူတယောက်ဖြစ်ပါတယ်။ဘောဇာဟာဖျားသခင်ကိုတိပြီးတော့မှအလိုတော်အတိုင်းအသက်ရှင်တဲ့သူလည်းဖြစ်ပါတယ်။သူရဲ့အလုသမားတွေကိုလည်းဂယုစိုက်ပြီးတော့မှဖျားသခင်ရဲ့ကောင်းချီးမင်္ဂလာမှာမွေလျော်စေတဲ့ဆန္ဒရှိတဲ့အကြောင်းကိုရုဒအခန်းကြီးနဲ့အငယ်၄မှာထိုအခါဘောဇာသည်ဘဲလင်မျိုးကလာ၍ထာဝရဘုရားသည်သင်တို့နှင့်အတူရှိတော်မူပါစေသောဟုရိတ်တော်သူတို့အားဆိုလျင်သူတို့ကကိုရောကိုထာဝရဘုရားကောင်းချီးပေးတော်မူပါစေသောဟုပြန်ပြောကြ၏လို့ဖော်ပြထားပါတယ်။မောဘပြည်ကနေပရမနောမိဟာချွေမဖြစ်တဲ့မုတ်ဆိုးမလေးရုဒနဲ့အတူပြန်ရောက်လာတဲ့အကြောင်းကိုဘောဇာကတဆင့်စကားတဆင့်နားနဲ့ကြားထားပြီးသားဖြစ်ပါတယ်။ရုဒဟာစိတ်လုံးဖြူစင်နှိမ့်ချတဲ့အမျိုးသမီးဖြစ်ကြောင်းဘောဇကြိုရမှသိထားပါတယ်။ဒီနေရာမှာစိတ်လုံးနူးညံ့တိမ်မွေးတဲ့ရုဒအတွက်ဘုရားသခင်ရဲ့ထောက်မမှဆမှုကဘောဇကိုလေခွင်းတဲကိုရောက်ရှိလာစေခြင်းအပြင်ပြင်ဆင်ထားတာကိုတွေ့ရပါတယ်။ဘုရားသခင်ကသူပဋိညင်ထားတဲ့လူမျိုးရဲ့အပြင်ဘက်မှာရှိတဲ့မောဘလူမျိုးရုဒလိုပျောက်ဆုံးနေတဲ့အပြစ်သားတွေရှိနေပြီးတော့မှသူတို့ဟာဘုရားသခင်ရဲ့မေတ္တာဂရုဏာတော်ကနေပြီးတော့မှပညတ်တရားအရကိုဝေးကွာနေရတဲ့သူတွေဖြစ်ပါတယ်။ဒီနေရာမှာရွေးနှုတ်ကယ်တင်မဲ့ကယ်တင်ရှင်ဘုရားသခင်နဲ့ပတ်သက်ပြီးတော့မှဘောဇကိုရွေးနှုတ်ကယ်တင်သူဆွေမျိုးအကြောင်းကိုဆင်ခြင်ရပါတယ်။ယေရှုဂရုဏာဆိုတာကျွန်တော်တို့ကိုကူညီဖို့ရန်အတွက်ဘုရားသခင်ဘက်ကနေပြီးတော့မှအစပြုဆောင်ရွက်တော်မူခြင်းပဲဖြစ်ပါတယ်။အပြစ်သားတွေကယ်တင်ခြင်းကိုဘုရားသခင်ကနောက်မှစစ်ကူရပြီးတော့မှလှုပ်ဆောင်တဲ့အရာမဟုတ်ပဲနဲ့အပြစ်ထဲမှာအာဒံနဲ့ဧဝကြရှုံးသွားကြတဲ့ကဘုရားသခင်ပြင်ဆင်ခဲ့တဲ့အစီအစဉ်ပဲဖြစ်ပါတယ်။အခုလဲဘောဇကရုဒနဲ့ပတ်သက်ပြီးမှစိတ်ဝင်စားတဲ့အကြောင်းကိုရုဒရဲ့အကြောင်းစူးစမ်းမှုမှာတွေ့ရပါတယ်။ဘောဇရုဒကိုစူးစမ်းပြီးတဲ့နောက်ဘောဇကပဲရုဒကိုစပြီးမှစကားပြောပါတယ်။တပါးမျိုးသားဆင်းရဲသူမုတ်ဆိုးမကိုလေပိုင်ရှင်ကြီးတယောက်ကအရေးတည်ယူစကားပြောခြင်းဟာမုတ်ဆိုးမလေးအတွက်တကယ့်စိတ်လုံးနှစ်သိမ့်မှုအပြည့်အဝကိုရရှိစေပါလေ။ကျွန်တော်တို့အပြစ်သားများဖယားနဲ့ဝေးကွာနေတဲ့သူတွေကိုလည်းဘုရားသခင်ကစိတ်လုံးသဘောတွေကိုစူးစမ်းပြတော့မှဖန်ဆင်းတဲ့အရာအားဖြင့်ဖယားကသူ့ရှိချောင်းနဲ့သူ့ကိုခိုးလုံလာဖို့စကားပြောနေပါတယ်။အထူးစကားပြောတဲ့အချက်ကတော့သခင်ယေရှုဆိုတဲ့နှုတ်ကပတ်တော်အဖြစ်စကားပြောနေခြင်းပဲဖြစ်ပါတယ်။ဟေဘရဲခိုင်တဲ့အငယ်၁မှာဤနောက်ဆုံးကာလအခါမိမိသားတော်အဖြစ်ငါတို့အားဗျာဒိတ်ပေးတော်မူပြီ။အတ္တတာနှိမ့်ချမှုရှိတဲ့ရုဒကိုဘောဇရဲ့စိတ်နဲ့တွေ့တဲ့အခါမှာဘောဇကရုဒကိုစတင်စကားပြောပြီးမှအခွင့်အရေးတွေပေးခဲ့ပါတယ်။အဲလိုပဲကျွန်တော်တို့ရဲ့အတ္တတာမှာလည်းဘုရားသခင်ရဲ့စိတ်တော်နဲ့တွေ့ဖို့ကတော့ကိုတက်နိုင်တာကိုအမိမပြုတ်ပဲနဲ့ဘုရားသခင်ရှေ့တော်မှာစိတ်လုံးနှိမ့်ချဖို့ပဲဖြစ်ပါလေ။၂၅ခုမြောက်သောဆာလံအငယ်၉မှာနှိမ့်ချလျက်ရှိသောသူတို့ကိုတရားလမ်း၌တွေးဆောင်တော်မူ၏။နှိမ့်ချလျက်ရှိသောသူတို့အားခီးတော်တို့ကိုတွင်တင်တော်မူ၏မိษွေရဲ့နှိမ့်ချနေတဲ့အတ္တတအားဖြင့်ဘုရားသခင်ရဲ့စိတ်တော်နဲ့ထိတွေ့ပါစေဘုရားသခင်ရဲ့တရားလမ်းမှာနှိမ့်စင်သွေးဆောင်ခံရပါစေဘုရားသခင်ရဲ့လမ်းခီးတော်မှာဘုရားသခင်နဲ့အတူငြိမ့်သက်ခြင်းကောင်းကြီးမင်္ဂလာခံစားကြရပါစေအာမင်ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နှိမ့်စင်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆောအပ်ပါသည်